အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့မှာတော့တောင်းနိုင်ခြင်းရဲ့အကျိုးကျေးဇူးများအကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်အဆုံးအထိနားထောင်ကြည့်ပေးပါခင်ဗျာတောင်းနိုင်ခြင်းဟာပညာပါပျော်ဖို့ကနောက်မှခုလုံးတင်နာလုံးဖို့ကအရင်လို့သဘောထားတဲ့သူကရည်ရှိမှာပိုးပြရတယ်ရောစရာတော့အခုချက်ချင်းရမှမဖြစ်သလောက်လေးရမယ်ပျော်ရွှင်မှုလေးတောင်လက်လွတ်မခံနိုင်မှုဆိုတဲ့သူတွေသတိထားကြည့်သူတို့ကြီးလေမပျော်တော့လေပဲခုချက်ချင်းရမယ်ပျော်ရွှင်မှုဆိုတာအများအပြားအပေါ်စားပဲရတာများပါတယ်တခါတလေလေးရမယ်မဖြစ်စလောက်ပျော်ရွှင်မှုကိုလက်လွတ်လိုက်ပြီးလုံတင်နာဆက်လုပ်သွားနိုင်တဲ့သူကနှုံးတစ်ချိန်မှာပူပြော်ရပါတယ်သူဟာလုံတင်နာကိုလုံလို့သူမှာဖြစ်စနာတွေဖြစ်လာတယ်သူ့အတွက်သူလက်လွတ်လိုက်တဲ့မပြောပါလောက်တဲ့ပျော်ရွှင်မှုတွေထက်အစာပေါင်းများစွာတားတဲ့ချိန်နှက်မှုတွေရသွားတော့မှာပါညညာရှင်တွေကကလေးအုပ်စုတစုကိုစမ်းသပ်မှုတစ်ခုလုပ်တယ်ပြီးတော့ဒီကလေးတွေကြီးသွားတဲ့အချိန်ထိဘာတွေဖြစ်လာသလဲစောင့်ကြည့်တယ်တဲ့စမ်းသပ်မှုကကလေးတွေကိုစားတစ်ခုစီရေခိုင်ထားတော့မှသူတို့ကြိုက်တဲ့မုံတစ်မျိုးစီပေးပြီးတော့ကလေးတွေကိုပြောတယ်ဒီမုံကိုခုချချင်းစားမယ်ဆိုလဲစားနိုင်တယ်အခုမစားဘဲစားရည်တာပြီးမှစားမယ်ဆိုလဲရတယ်စားရည်တာပြီးမှစားမယ်ဆိုတဲ့သူရှိရင်လက်ထောင်မှာဆိုတော့ကလေးအနှဲငယ်ကလက်ထောင်တယ်ခုနကအခုမစားသေးဘူးစားရည်တာပြီးမှစားမယ်ဆိုတဲ့ကလေးတွေကိုရေရှည်နှင်ပေါင်းများကစောင့်ကြည့်တဲ့အခါသူတို့ဘဝတွေကပုံပြီးအစင်မြင့်တယ်ပုံပြီးထိရောက်တယ်ပုံပြီးချိန်နှံမှုရကြတယ်လို့တွေ့ရတယ်တဲ့ကော်ဖီတောင်မှအခုချက်ချင်းအထုပ်ဖြော်တောက်တဲ့ကော်ဖီထက်အချိန်ယူပြီးတောက်တဲ့ကော်ဖီကပိုကောင်းပါတယ်နော်ဒါကြောင့်ချက်ချင်းရမှဖြစ်မယ်ဆိုတဲ့စိတ်ကိုအားမပေးပါနဲ့ခဏအချိန်ဆိုင်ထားအောင်မယ်မရလဲကိစ္စမရှိဆိုတဲ့စိတ်ကိုဝေးပါဒီစိတ်ကကိုယ့်ရဲ့ဝဲပါပါကိုလည်းအများကြီးတက်လာစေပါတယ်ကိုဟာစံနာတွေနောက်ကောက်ကောက်ပေါအောင်လိုက်သူမဟုတ်ဘူးကိုဟာစိတ်တက်ပြောင်းရတဲ့သူမဟုတ်ဘူးရေတိုကိုဦးစားပေးတဲ့သူမဟုတ်ဘူးအနာကတ်မှာငါဘယ်လိုလူဖြစ်ချင်နေဆိုတာကိုမြင်နိုင်တယ်မှန်းနိုင်တယ်ရအောင်လုပ်နိုင်တယ်အခုလုံတင်နာကိုလုံနေတုံးမှလဲငါလုံတင်နာကိုလုံနေတယ်လို့သိရလို့ပြောနေတယ်နောက်အနာကတ်တော့လဲဘူပန်တော့ကကြီးနေဖို့မလိုလို့စိတ်အေးရတယ်စိတ်မှချိန်နှက်နေတယ်အာရနေတယ်ပို့ပြီးတော့လဲရှင်လန်းတဲ့သူဖြစ်လာတယ်ဒါကြောင့်ခုရမှဖြစ်မဲ့ဆိုတဲ့စိတ်ကိုဖြစ်လာရင်သတိနဲ့သိနေပါသတိကလွန်ခဲ့မသွားအောင်ထိမ့်ညိပေးနိုင်တဲ့အစွမ်းသတိထူးလည်းရှိပါတယ်ဖြစ်နေတဲ့စိတ်ကိုငါမဟုတ်တဲ့စိတ်အနေနဲ့သာကြည့်ပေးပါတစ်ချိန်ကျရင်ပြောင်းသွားတယ်ပြောင်းသွားတဲ့စိတ်မှာဒီကြည်ချင်းလိမ့်နေချင်းအေးချမ်းချင်းတွေပါလာတယ်စိတ်ကိုကြည်ရင်ကြည်ရင်နဲ့ပြောင်းသွားတဲ့အထီးမြင့်ခွင့်သိခွင့်ရလိုက်တာကောင်းလိုက်တာတော့လို့ဖြစ်နေတယ်ရှင်းရှင်းလင်းလင်းသိလာတဲ့အသိဉာဏ်တစ်မျိုးကြောင့်ငြိမ်သက်သွားတဲ့အတွေ့အကြုံကိုကိုတွေ့ခံစားလိုက်ရတယ်အဲ့ဒီအခါကျမှဝမ်းသာတယ်ဆိုတာဘာတော့ဆိုတာသိရတော့တာဆောင်းနိုင်တဲ့သူမှန်တယ်မြတ်ဟာဆောင်းဆိုင်နိုင်ရတယ်စိတ်အင်အားကြီးမားတယ်ဆိုတာကလေးဆန်တဲ့သူအတွက်မဟုတ်ဘူးဟုတ်ကဲ့ပါအခုလိုအဆုံးအထိနားထောင်ကြည့်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်